I'm turning blue. Please don't save me. Nothing left to lose without my baby. Birds of a feather, we should stick together. ပထမဦးဆုံးညနေလေးကို cleansing လေးလုပ်ပါရှင်။ချွေးပေါက်လေးဖွင့်ပြီးတော့အသားရည်လေးညှို့သွားစေဖို့အတွက် coffee secret လေးကိုလည်းတိုက်ပေးပါရှင်။ secret လေးဖြတ်ပြီးရဲ့နောက်မှာတော့ IBN ဆက်လေးဖြစ်ဖို့အတွက် IBN ဂျယ်လေးကိုအယူဆုံးတင်ပါရှင်။ခြေတင်ပြီးရဲ့နောက်မှာတော့ဒေါက်တာကိုရိုင်း IBN လေးဖြစ်ပြီးတော့ကုသပေးပါရှင်။ IBN လေးကချွေးပေါက်ကျတက်တာစီပြီးတော့အသားရည်ကိုလည်းချောမွေ့ဝန်းလန့်စေပြီးတော့ sensitive skin တွေကိုတော့မှပြန်လည်ကောင်းမွန်အောင်ကုသပေးနိုင်ပါရှင်။ step လေးကတော့ညနာမှာရှိရဲ့ဆဲသေးရဲ့အညစ်အကြေးလေးတွေဖယ်ရှားပေးရဲ့ glow tonic တင်ပေးရဲ့ step လေးပဲဖြစ်ပါရှင်။ဒါလေးကတော့အသားရည်ကိုဝန်းလက်ချုံးမွေပြီးတော့ဖြူစင်စေဖို့အတွက် vitamin C mask လေးကပ်ပေးရဖြစ်ပါရှင်။လေးခွာပြီးရဲ့နောက်မှာတော့အေးလေးနဲ့လမ်းဆက်သွားစေဖို့အတွက်ပဝါအေးလေးနဲ့ပြပါရှင်။ treatment တွေအားလုံးပြီးသွားတဲ့အခါမှာတော့ skin care step အနေနဲ့ moisture နဲ့ sun cream လေးလေးပြီးရဲ့အခါမှာတော့အရန်ကိုမှနှစ်ပတ်ချင်နေတဲ့အသားရည်လေးကိုပိုင်ဆိုင်မှာဖြစ်ပါရှင်။ဒါလေးကတော့ IBN ကုသမှုလေးအကြောင်းအသေးစိတ်ရှင်းပြချတာဖြစ်ပါတယ်နော်။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးပါ။